မနေ့ကအမေရိကန်တန်ယုံရှိဆန္ဒပြပွဲကိုဦးဆောင်တဲ့ကောင်ကမင်္ဂလာတောင်ကျောင်းကိုလတ်ဆိုတဲ့မဘာသာပဲဖြစ်ပါဒီမင်္ဂလာတောင်ကျောင်းကိုလတ်ကမိုက်ကယ်ဂျော်မြင့်နဲ့လည်းမတည်ဘူးဒီသူစခွက်လုနေကြတဲ့ကောင်ဒီပွဲမှာတော့မိုက်ကယ်ဂျော်မြင့်မရလိုက်ဘူးပေါ့နော်မဘာသာကိုလတ်ကအန်နရီအစိုးရလက်ထက်မှာထောင်ချပူးပြီးတော့ပြန်လွတ်လာပြီးတဲ့အခါမှာသူကစစ်တပ်ထောက်ခံသလိုလိုအမျိုးသားရေးတည်ထောင်မဲ့လို့သလိုလိုသူကအဲ့လိုပုံစံမျိုးနဲ့နေရာနဲ့အခုအမေရိကန်တန်ယုံရှိမှဆန္ဒပြပွဲဦးတော့သူကကန်ထရိုက်ရသွားတာပဲဖြစ်ပါဘလို့ပဲကန်ထရိုက်ရသည်ဖြစ်စေဒီပွဲမှာတော့သူပြန်ယော်အားမာတွေတော့ရှိတယ်ဒါသူစလုံးပေါင်းပြန်နိုင်တခုမှစလုံးမောင်းမားနေတာကိုအခုတွေ့ရမှာပါကဲသူအနာသိမိကစားကိုဗစ်တွေဖြစ်တဲ့အချိန်မှာသူ့အမေဆုံးလို့ဟိုရေဝေးမှလာမသိဘူးအဲ့ဒီဟိုမိသည်မကြိုပေးလို့ဒီမင်းအွန်လိုင်းကိုသူပြောရင်းနဲ့အညာမှာပဲအဖမ်းခံရပြီးနောက်ပြန်လွတ်လာတယ်လို့သိရပါဆိုတော့အဲ့ဒီသူ့ရဲ့ဗီဒီယိုဖိုင်လေးကိုသူလိုက်လွှဲတဲ့ဗီဒီယိုဖိုင်လေးကိုမြန်မာနောင်းကတင်ထားတာလေးကိုပြန်ကြည့်ရအောင်ပါခင်ဗျားတို့ကြည်ထားလဲအောင်နိုင်ငံတော်တိုင်းပြည်ကိုအုပ်ချုပ်ခြင်းတဲ့လူတွေခင်ဗျားတို့ကြည်ထားဒါကျွန်တော်အမေဗျခင်ဗျားတို့ကြည်ဟန်ဒီမှာဘွဲ့မြင်လားဒီမှာကျုံးမေးမြင်လားဒီမှာတော့တလောင်းလာပြန်ပြီဟမ်ဒီမှာအဲ့ဒီကားပေါ်မှာနေအဲ့ပုံလုံးပေါင်းပြီးတော့တပြိုင်နက်ချရတော့ခင်ဗျားတို့ပြောတယ်စိုက်ဝါးတွေဘာတွေညာတွေကဂျင်းနေမိတ်သလင်နေထပ်ပြောမယ်ကိုလာမင်္ဂလာတောင်ညွန့်ပြောနေတာခင်ဗျားတို့နိုင်ငံတော်အကြီးကြီးကိုပြက်စေမှုနဲ့ဖမ်းရင်ကျုံးရှင်မှာကားလာရဲလိုက်လက်ထိတ်အသိယူပါခဲ့စစ်တပ်ကိုထောက်ခံခဲ့သူဦးတင်ထွတ်စောခေါ်ကိုလတ်ဟာတင်ဆုံးသွားတဲ့မိခင်ဖြစ်သူရဲ့ရုပ်အလောင်းကိုတကြိုးဘုံတော်ခက်ခဲနေတဲ့အခြေအနေကိုရေဝဲတုတ်တန်ရှစ်မှာသူ့ရဲ့ Facebook ကနေဇူလိုင်လ22ရက်နေ့ကတိုက်ရိုက် live လွှင့်ခဲ့ပါတယ်။အသက်84နှစ်အရွယ်မိခင်ဖြစ်သူဒေါ်တန်းအေးရဲ့တင်ဆုံးမှုကသူ့အတွက်တော့တပတ်အတွင်းမှာ3ဦးမြောက်မိသားစုဝင်ဆုံးရှုံးမှုဖြစ်ပါတယ်။ဇူလိုင်လ16ရက်နေ့မှာအသက်38နှစ်အရွယ်သူ့တူမကဆေးရုံမှာအောက်ဆီဂျင်မရလို့တင်ဆုံးခဲ့ရတယ်လို့ဇူလိုင်လ18ရက်နေ့မှာလည်းအသက်82နှစ်အရွယ်သူ့ရဲ့ဝမ်ကွဲအမတူတင်ဆုံးသွားတာပါ။covid တတိယလိုင်းတန်းကိုအလူးလဲခံနေရတဲ့ပြည်သူတွေဟာအာဏာသိမ်းစစ်ကောင်စီလက်ထက်မှာစာဝတ်နေရေးအပြင်တည်ရေးပါခက်ခဲနေတဲ့မြေပြင်အခြေအနေကကိုလက်အတွက်တော့ဒေါသထွက်စရာလို့ဆိုရမှာပါခင်ဗျားတို့ကျုပ်တို့ပြည်သူတွေတကယ်တော့ဆရာနာသိမ်းပြီးတဲ့နောက်မှာအခြေခံဆေးဝါးကုသခွင့်တော့မရပဲပြည်သူတွေဟာတည်ဆုံးနေကြပြီးရန်ကုန်ကတုတ်တန်ကြီး၄ခုမှဆိုရင်လဲအလောင်းတွေဟာရာထောင်ချပြီးများနေလို့တကြိုဘို့တော့မနိုင်မနှင်းဖြစ်နေတာပါဒါပေမဲ့စစ်ကောင်စီရဲ့ဝါရဖြန့်မီဒီယာတွေမှာတော့လူမှုကွန်ရက်တွေမှာပြည်သူတွေပြောနေသလိုရန်ကုန်ကတည်ဆုံးသူတွေများပြားလို့တုတ်တန်တွေမှာအလောင်းတွေစုပြုံပြီးကြိုနေရတာမဟုတ်ကြောင်းနဲ့ပုံမှန်အတိုင်းစနစ်တကျကြိုနေတာဖြစ်ကြောင်းလိမ့်လည်ထုတ်လွှင့်နေပါတယ်။ရခိုင်ကတချို့ရမှာအခက်အခဲအနှဲငယ်ရှိတော့လေယခုအခါရန်ကုန်မြို့တော်စီမင်းတိုင်းကော်မတီရေဝေးတုတ်တန်ဝန်ထမ်းများရဲ့နေမအားညာမနာစူးစားဆောင်ရွက်နေမှုများကြောင့်ရုပ်အလောင်းများကိုစနေတကျနဲ့နေချင်းပြီးကောင်းမွန်စွာတထူပေးလျက်ရှိချောင်းသိရပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့လိန်လယ်သတင်းထုတ်လွှင့်မှုအပြီးတစ်ပတ်အတွင်းမှာကိုလတ်ရဲ့မိသားစုဝင်တွေတည်ဆုံးလို့တကြိုရတာဖြစ်ပြီးလက်တွေ့နဲ့ဆန့်ကျင်နေတဲ့အပေါ်ကိုလတ်ကအခုလိုလိုက်လွှင့်ပြီးပြောခဲ့တာပါ။ကျုပ်ကိုလတ်မင်္ဂလာတောင်းညွန့်ကိုတိုင်းဒီမှာကျုံးမေးအောက်မှာဆန်းလောင်းခမဲတို့မြင်လားဒီမှာပရိသတ်တွေဘယ်လောက်ဒုက္ခရောက်နေလဲ။လမ်းမမှာသူတို့တွေတုံးလုံးလွဲပြီးတော့ဒီနေရာကိုတကြောဘုတ်ထွက်စောင့်နေရတယ်စောင့်ချက်ရှိခမားတို့ကြုတ်ပြောတယ်စောင့်ချက်ရှိမကျေနပ်လို့ဖမ်းရင်ကြောရွှေလာခဲ့ကြိုက်တဲ့အချိန်ကားကိုတိုက်ပိတ်လိုက်ကျိုးစင်တဲ့အတော့ပြုံပြုံလေးတက်သွားမယ်နားလေလားစိုက်ဝါမဟုတ်ဘူးလက်ရှိပကတိအချိန်တွေကိုလွှင့်နေတာဒီမှာစောင့်နေတဲ့နာရေးကူညီမှုသင်းတွေကိုကြည့်အဲ့မှာပြည့်ကျက်နေရပဲခမားတို့ပြောနေကြတယ်ဟမ်ခမရရဆရာကြီးတင်းကြိုက်မှာလူမစီပါဘူးအာသုဘတွေကိုခဏလေးနဲ့ချနေပါတယ်ဟာလားခမရတို့ပြောနေအာသုဘကိုခဏနဲ့ချတယ်ဒီလိုပုံစံလားဟမ်ဒီလိုပုံစံနဲ့ချနေရလား
ဒီမှာအာသုဘတွေတန်းစီနေရပဲအဲကားတစ်စီးမှာ၃ရောက်တဲ့၄ရောက်တဲ့ပြုံခန်းနေတာဟဲ့ငါကိုလည်းမင်္ဂလာတောင်းညွှန်ပြောနေတာငါအမေလုံးလမ်းမေးပါလေခြားထားခဲ့ရတယ်ကိုလည်းသူမိခင်ရုပ်လောင်းတဂျိုနိုင်မှုမနဲ့စောကြီးကလေးကတန်းစီခဲ့ရပြီးညနေမိုးချုံမှတဂျိုနိုင်ခဲ့ပါတယ်သူလိုက်ပလွန်ရတာဟာမလိုအပ်ဖက်အပြင်ထွက်သွားလာနေတဲ့သူတွေကိုကတ်ရောဂါဘလောက်ဆိုးရွားလဲဆိုတာသတိပြုစေဖို
စေဖို့ရည်ရွယ်တာလို့ကိုလက်ကပြောပါတယ်။ဒါပေမဲ့အဲ့ဒီနေ့ညမှာပဲသူထောက်ခံခဲ့တဲ့စစ်တပ်ကကိုလက်ကိုအင်အားအလုံးအရင်းနဲ့ဖမ်းဆီးခဲ့ပါတယ်။လိုက်ပလွင်ပြီးပြောခဲ့တဲ့ကိစ္စအတွက်ဆာယဖနဲ့စစ်တပ်ကြီးကဲတယောက်ကသူ့အိမ်မှာညပိုင်းမှာလာရောက်စစ်ဆေးမေးမြန်းပြီးပြန်သွားပေမဲ့ညစနေရီကျော်လောက်မှာတော့နောက်ထပ်စစ်သားနဲ့ရဲအင်အား50ကျော်လောက်ထပ်ရောက်လာပြီးဖမ်းဆီးခဲ့တာပါ။ရက်စကမ်းမှာကိုရဲရဆွေမေးမြန်းပြီးသူ့ကို၄နာရီကျော်လောက်အချုပ်ခန်းထဲထည့်ထားပြီးတော့မနေ့၈နာရီမှာပြန်လွတ်ပေးခဲ့ပေမဲ့နောက်ထပ်မလွတ်ဖို့ခံဝန်လက်မှတ်တော်ထိုးခဲ့ရတယ်လို့အသက်50နှစ်အရွယ်ကိုလက်ကပြောပါတယ်။အမျိုးတွေကိုဆက်လက်ပြီးတော့မလွတ်ဆောင်ဘူးပေါ့နော်။ကျန်တဲ့နိုင်ငံတော်ပြည်သူတွေစကလုံးမျိုးအတုံးနှုံးတွေကျွန်တော်မတုံးဖို့အတွက်ကိုကျွန်တော်သူကပြောပါတယ်။ပြောပြီးတော့လည်းကျွန်တော်ရဲစခန်းခံဝန်ထိုးခဲ့ရပါတယ်။ဒါတွေနောက်မလွတ်ပါဘူးမဆွံ့ပါဘူးပေါ့နော်။အဲ့မျိုးပေါ့စာသဖြင့်လေးပေါ့ကျွန်တော်လည်းအဲ့ဒါနဲ့လက်မှတ်ထိုးပြီးတော့ပြန်လာခဲ့ရတယ်ကိုလက်မင်္ဂလာတောင်ညွန့်လို့လူသိများတဲ့ဦးတင်ထွတ်စော်ဟာတက်မတော်ထောက်ခံပွဲတွေဥရသူအတွက်ဆုတောင်းပွဲတွေမှာဥဆောင်ပါဝင်လေးရှိပြီး2019ခုနှစ်အတွင်းကရာသက်ကြီးပို့မှ905ကားငယ်နဲ့16လက်ချမှတ်ခံခဲ့ရပါတယ်ဒါပေမဲ့မြို့သားရေးသမားတယောက်ဖြစ်ခဲ့တဲ့ကိုလက်ဟာအခုချိန်မှာတော့ပြည်သူ့ဘက်ကပဲရက်တည်ပြီးတော့ထောက်ပြပြောဆိုမှုတွေဆက်လုပ်သွားမယ်လို့ဆိုပါတယ်။ကျွန်တော်အမျိုးသားရေးသမားအရင်ကဟုတ်ခဲ့ပါတယ်။ဒါပေမဲ့ကျွန်တော်အခုချိန်မှာမှန်တဲ့ဘက်ကပဲရက်တည်ပါတော့တယ်။နော်အမှန်တရားပြည်သူ့ကိုစားပဲကျွန်တော်အတိအမှတ်ပြုပါမယ်။ကျွန်တော်ပြည်သူတယောက်အနေနဲ့ပြည်သူ့ကိုစားပဲရက်တည်ပါမယ်။စိမ့်ချင်းညီချင်းနဲ့ကျွန်တော်မသက်ဆိုင်ဘူး။ကျွန်တော်ဘယ်ပါတီဆိုတဲ့မှာကျွန်တော်မှမရှိဘူး။ကျွန်တော်ကပြည်သူတယောက်လူသားတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ပြည်သူမျက်နှာကိုပဲကျွန်တော်ကြည့်ကျွန်တော်အဲ့ဒီအတွက်လည်းဘတော်မှတန်ဝေကားလို့နောင်တာလို့ရနေမှာမဟုတ်ဘူးအဲ့တော့ကျွန်တော်ဟိုတူချင်းစီကနေစိတ်ပူပေးတယ်ဟိုကိုချင်းစာတရားထားပေးတဲ့အတွက်ကျွန်တော်ကျေးဇူးတင်တယ်ကျွန်တော်ကိုလက်မင်္ဂလာတောင်ညော့အမြဲတမ်းပြည်သူ့ဘက်မှာပဲရှိနေမှာပဲမမှန်တာမှားတာတွေတွေ့ရင်အမြဲတမ်းချက်ပြောနေဦးမှာပဲဒါအပြင်စစ်တပ်အာဏာသိမ်းပြီးတဲ့နောက်လက်ရှိကြုံတွေ့နေရတဲ့အခြေအနေနဲ့ပတ်သက်လို့လည်းအနေခက်အသေးခက်ဘဝဖြစ်နေတယ်လို့ကိုလက်ကပြောလိုက်ပါတယ်။ဆိုပါတယ်ဒါလိန်စရာအကြောင်းလည်းမရှိပါဘူးကျွန်တော်တို့နိုင်ငံရဲ့ဟိုစီးပွားရေးငွေကြေးအခြေအနေစီးပွားရေးအခြေအနေပေါ့နော်အခက်အခဲပေါင်းစုံကြားမှာကျွန်တော်တို့ဒီအချိန်မှာရုန်းကန်နေကြတော့ပြည်သူအကုန်လုံးအတွက်စိုးရင်ပွဲရာအခြေအနေတစ်ခုလို့ကျွန်တော်တော့ပုံမလင်းလင်းပဲကျွန်တော်မှတ်ယူထားတယ်။အခုကတော့ဗျာတည်ရေးလက်ခက်တယ်နေရေးလက်ခက်တယ်ဗျာတည်ရေးလက်ခက်တာဒါအတူတူပဲလေနေခက်ပြီးတော့ဟိုတည်ရေးလွယ်တာမဟုတ်သလိုမျိုးတည်ရေးကအစဉ်ပြေပြီးနေရေးခက်တာမျိုးလည်းမဟုတ်ဘူးသူကဇာတူပဲနေရေးရောတည်ရေးရောအနေခက်အသေးခက်ရောပြောရမယ်ဗျာအဲနေအနေခက်အသေးခက်ပေါ်ပါတော့ဒါဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့စီးပွားရေးကြဆင်းမှုတော့နိုင်ငံရေးမတည်မငြိမ်မှုဒါဘန်နေမှာကျွန်တော်တို့ငွေထုတ်ငွေသွင်းနေခက်ခဲမှုပုံစင်းလုံးနေတည်ရေးရိတ်တက်လာမှုစီးပွားရှာပါလာမှုအဲအဲ့ဒါတွေကြောင်းမလို့ဒီဖြစ်စဉ်ကိုဖြစ်နေတယ်လို့ပဲကျွန်တော်ကတော့သုံးသပ်တယ်။မင်းတို့မမြင်ဘူးလားမင်းတို့ပြောတော့လောင်းနေရောမထပ်ပါဘူးဆို။အားလုံးကြီးစေးသယိုးလို့ရပါလေဆို။ငါမေးလောင်းသယိုးစောင့်နေရတယ်ရောက်ဒီမှာတင်းကြိုင်လက်မပါနေရနော်။စီနီယာတောင်းစီပါတဲ့စီနီယာတန်းစီကဘယ်အချိန်ထိစီရမလဲဆိုတော့9နာရီကျော်ရင်ကျော်မယ်တဲ့။ဟမ်တလောင်းလိုက်တလောင်းသူယူပြီးသားပါဆိုမင်းတို့ပြောတာလေအဲ့တော့နတ်သားကမင်းတို့ပြောတာလေသေဆုံးသွားတဲ့သူ့ရဲ့မိသားစုဝင်တွေအတွက်သေစင်းထုတ်ယူရမှာငွေ1000စီပေးရတယ်လို့တကြိုရမှာလည်းမြစ်တာကြီးအနေနဲ့ငွေပေးရတယ်လို့ကိုလက်ကထုတ်ပြောပါတယ် Facebook မှာ live လွှင့်ပြီးထောက်ပြဝေဖန်ခဲ့လို့ကိုလက်အဖမ်းခံရတဲ့အခြေအနေနဲ့ပတ်သက်လို့မကွေးကြောင်းတဲ့ဆရာတော်ဥပမောက်ခါကတော့ဝေဖန်မခံနိုင်ရင်အစိုးရမလုံနဲ့လို့မိန့်ပါတယ်ခင်ဗျာအတိုင်းကိုမထားဘူး